ပရိသတ်တို့ရှင်ညာကောင်းကင်ကိုကျမတို့မောကြည့်ကြတဲ့အခါ Milky Way Galaxy အတွင်းကတောက်ပနေတဲ့ကျယ်တွေကိုမြင်အောင်မှာဖြစ်ပြီးဒီမြင်ကွင်းကိုပရိသတ်တို့အားလုံးလည်းနှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်။ဒီလိုလှပစမ်းကြယ်လုံးတဲ့မြင်ကွင်းတွေကဒီနေ့မှပျက်စီးသွားလိမ့်မယ်ဆိုတာကျမတို့အနေနဲ့စိတ်ကူးယဉ်ကျေးဖို့တော့မှခက်ပါတယ်နော်။ဒါပေမဲ့လည်းအိမ်နေကတော့မလွဲမသွေရောက်ရှိလာမှာပါ။ဘာကြောင့်လဲဆိုတော့ Andromeda Galaxy ကကျမတို့ Milky Way Galaxy ရှိရာကိုဦးတည်လာနေလို့ပဲဖြစ်ပါတယ်။ပို့ပြီးတော့ထိလန့်စရာကောင်းတာကအဆိုပါ Galaxy နှစ်ခုဝင်တိုင်းမိနိုင်ခြင်းကအရှင်ကကျမတို့ထင်ထားတဲ့တက်ကိုပို့ပြီးတော့စောနိုင်နေစရာပါပဲ။ဒီ Galaxy ကြီးနှစ်ခုဝင်တိုင်းမိပြီးနောက်ဘာတွေဖြစ်ပျက်သွားနိုင်မလဲဆိုတာကိုကျမတို့တူလေ့လာကြည့်လိုက်ရအောင်နော်။အရှိဆုံးမိတ်ဆွေကစကြဝဠာကြီးရဲ့စိတ်လှုပ်ရှားဖွယ်ရာအကြောင်းအရာတွေကိုမှစောင့်မျှော်ကြည့်ရှုလို့ရဆိုရင်တော့အခုပဲကျမတို့ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ notification bell လေးကိုသာနှိပ်ဖြောင်းနှိပ်ထားလိုက်ပါတော့ရှင်။ Galaxy အချင်းချင်းဝင်တိုင်းမိကြတာတွေကစကြဝဠာအတွင်းမှာဖြစ်လေဖြစ်ထရှိတဲ့ဖြစ်စဉ်တစ်ခုဖြစ်ပြီးစကြဝဠာရဲ့စင်ကဲဖြစ်စဉ်တွေမှာလည်းအရေးပါတဲ့အခန်းကဏ္ဍမှာပါဝင်နေပါတယ်ရှင်။ Galaxy အချင်းချင်းဝင်တိုင်းမှုဖြစ်စဉ်အတွင်းကအဖြစ်အများဆုံးပုံစံကတော့အလွန်နှေးကွေးတဲ့အရှိန်တစ်ခုနဲ့တစ်ခုလှည့်ပတ်သွားတာမျိုးဖြစ်ပြီးတော့ပေါင်းစည်းမှုပြီးဆုံးဖို့နှစ်တန်းပေါင်းများစွာကြာပါတယ်။ Galaxy တွေကတစ်ခုနဲ့တစ်ခုပေါင်းစည်းဖို့အတွက်ထိပ်တိုက်တွေ့ဖို့မလိုအပ်ဘဲအလွန်နီးကပ်တဲ့အကွာအဝေးဒါမှမဟုတ်အနည်းငယ်ထိတွေ့ရှုံမြပေါင်းစည်းမှုကိုစတင်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့လုံလောက်တဲ့အကွာအဝေးမှာတဲ့ Galaxy နှစ်ခုကစွမ်းရည်တွေကဆက်သွယ်နိုင်ကြပါတယ်။ဒါကပဲ Galaxy တွေရဲ့ တွဲထုများစွာကိုဆုံးရှုံးစေပြီးပုံပြတ်သွားစေတာပါရှင်။ဒီအခါမှာ Galaxy နှစ်ခုကြားက Tide Force လို့ခေါ်တဲ့ဒီလိုက်အားသက်ရောက်မှုတွေကကျမတို့မတွေးနိုင်တဲ့ကိန်းဂဏန်းတွေအထိကို Galaxy နှစ်ခုရဲ့အလျားကိုစမ်းထုတ်ပြမှာပဲဖြစ်ပါတယ်။ရွှေလျားနေတဲ့တိမ်တိုက်တန်းငွေတွေနဲ့အာကာသဖုံဖုံတွေကလည်းထူထပ်သိသိလာကြပြီးကျဲအသစ်တွေနဲ့ဂျိုပေါင်းများစွာကိုမွေးဖွားစေမှာပါနော်။ဒီလို Galaxy တွေရဲ့ပေါင်းစည်းခြင်းက၎င်းတို့ကိုယ်တိုင်မဖြတ်စည်းမိပဲတည်ရှိနေနိုင်ကြတာကိုကျမတို့ဘာကြောင့်ပြောနိုင်ပါသလဲ။ကမ္ဘာကအလင်းနဲ့89တန်းအကွာက Aquarius Galaxy ကလွန်ခဲ့နှစ်ပေါင်း40ခန့်ကပေါင်းစည်းမှုဖြစ်ပျက်ခဲ့တာကို European Southern Observatory ကနေမှတ်တမ်းတင်နိုင်ခဲ့ပါတယ်။နက္ခတ္တဗေဒပညာရှင်တွေကအဆိုပါ Galaxy ရဲ့အပြင်ဘက်အကျဆုံးကျေလန်းကြောင်းတွေအပေါ်လေ့လာမှုတွေကသစင်ယခုလိုမျိုးတွေ့ရှိခဲ့ကြတာပဲဖြစ်ပါတယ်။ဒါပေမဲ့၎င်းကကျမတို့နဲ့အရန်ဝေးလွန်းတာကြောင့်အမှန်တကယ်ဒီနေရာမှာဘလို့ချင်းချောက်မှုတွေရှိနေတယ်လဲဆိုတာကတော့ကျမတို့မသိနိုင်ပါဘူး။ Galaxy တစ်ခုကအခြား Galaxy တစ်ခုအနာကိုတနာရှိ9,200,000 ကီလိုမီတာနှုန်းနဲ့ဆင်းကပ်သွားမယ်ဆိုရင်ပေါင်းစည်းမှုကနှစ်ပေါင်း600အတွင်းမှာပြီးဆုံးသွားမှာပါ။တကယ်လို့တနာရီ21,600,000 ကီလိုမီတာနှုန်းနဲ့ဆင်းကပ်သွားမယ်ဆိုရင်တော့နောက်ဆက်တွဲဆိုးကျိုးများစွာကိုဖြစ်ပေါ်လာစေမှာလည်းဖြစ်ပါတယ်။ဒီပေါင်းစည်းမှုမှာဒီလိုင်းအားသက်ရောက်မှုထက်တန်ခွေဒေတာကြီးတွေရဲ့ကွင်းဆက်တုံ့ပြန်မှုက Galaxy တွေကိုကျမတို့မမြင်တွေ့ဘူးသေးတဲ့ Galaxy ပုံစံအဖြစ်ကိုဆုတ်ဖြတ်ပြနိုင်ပါတယ်ရှင်။ Milky Way Galaxy ရှိရာကိုဦးတည်လာတဲ့ Andromeda Galaxy ကတနာရီကို4,32,000 ကီလိုမီတာနှုန်းနဲ့ရွှေ့လျားနေတာဖြစ်ပြီးအနာဂတ်မှာဒီအမြန်နှုန်းကပြောင်းလဲလာမလားဆိုတာကိုတော့ကျမတို့မပြောနိုင်သေးပါဘူး။ပြီးတော့ဒီ Galaxy နှစ်ခုရဲ့အရွယ်အစားကလည်းအကြမ်းဖျင်းအားဖြင့်တူညီကြပါတယ်။ဆိုလိုတာကတော့ Milky Way Galaxy နဲ့ Andromeda Galaxy နှစ်ခုရဲ့ဝင်တိုင်းမှုရှာလက်ကိုခံမှန်းဖို့ကတော့ခက်ခဲလာပါတယ်။သိပ္ပံပညာရှင်တွေအနေနဲ့ Galaxy နှစ်ခုကနှစ်ပေါင်း9ဘီလီယံအတွင်းမှာဝင်တိုင်းမိကြလိမ့်မယ်လို့ခန့်မှန်းထားကြပါတယ်။ဒါပေမဲ့လည်းနောက်ဆုံးပေါ် super computer တွေရဲ့ simulation တွေကတော့ Galaxy နှစ်ခုကနှစ်ပေါင်း4ဘီလီယံအတွင်းမှာပဲဝင်တိုင်းမိကြလိမ့်မယ်လို့ပြဆိုနေပါတယ်။ဒါကြောင့်လာမယ့်နှစ်ပေါင်း3ဘီလီယံခန့်အရှောက်မှာကျမတို့ကမ္ဘာကနေ Andromeda Galaxy ကိုတာမန်မျက်စိနဲ့တောင်မှမြင်တွေ့ကြရမှာပါ။ American Theory နက္ခတ္တဗေဒပညာရှင်တွေဖြစ်တဲ့ Aviliop နဲ့ Thomas Costo ရဲ့အဆိုအရကတော့နှစ်ပေါင်း4ဘီလီယံအတွင်းတိုင်မိမှုဖြစ်ပွားခဲ့မယ်ဆိုရင် Galaxy နှစ်ခုကတစ်ခုနဲ့တစ်ခုဆွဲငယ်ပြီးနောက်ပြန်လည်ဆွဲထုတ်သွားက Elliptic Galaxy ပုံစံအသစ်ကိုဖြစ်ပေါ်လာမှာပါဒီ Galaxy ကိုတော့ Andromeda လို့အမည်ပေးထားပါတယ်ဒီလို Galaxy နှစ်ခုပေါင်းစည်းမှုကြောင့်အဖြူအောင်နဲ့အပြောင်ကျဲအသစ်တွေကိုဖြစ်ပေါ်လာစေနိုင်ပေမဲ့လည်းသူတို့ရဲ့တက်တန်းကတော့မကြရှိကြပါဘူးဒါကြောင့်အဆိုပါကျဲဘလူးကြီးတွေပောက်ကွဲတည်ဆုံကြတဲ့အခါမှာတော့အသစ်ဖြစ်ပေါ်လာကစ Galaxy တွေအတွက်အန္တရာယ်တွေကိုကြောက်စေနိုင်ပါတယ်ရှင်ဘာကြောင့်လဲဆိုတော့ကျဲဘလူးကြီးတွေရဲ့ supernova ပေါက်ကွဲမှုတွေက Galaxy အတွင်းကဓာတ်ငွေ့အဆူဝေးတွေကိုတွန်းထုတ်လိုက်ကြမှာပါဒါက Galaxy အတွင်းကျဲအသစ်တွေဖြစ်ပေါ်လာစေဖို့အထူးပိတ်ဆို့မှုတွေပဲဖြစ်ပါတယ်ဒီခါမှာတော့ Galaxy အတွင်းကျဲအသစ်တွေဖြစ်ထွန်းဖို့အရင်းမြစ်တွေရောပါသွားပြီးစက်ရုံတွေရဲ့ Galaxy အဖြစ်ကိုဦးတည်သွားစေနိုင်ပါတယ်ပြီးတော့အနောက်ဩစတြေးလျရေဒီယိုနက္ခတ္တဗေဒတွေ့တနာရဲ့တွက်ချက်မှုတွေအရာအသစ်ဖြစ်ပေါ်လာပေါင်းစည်းလာတဲ့ Galaxy တွေကပုံမှန်ချက်ကိုလင်းလင်းမြတ်မြတ်ပြတ်သုံးသွားလိမ့်ရှိရလို့လဲဆိုပါတယ်ကျတော့ Milky Way Galaxy ရဲ့ဗဟိုမှာနေဒရက်ထူထက်အစပေါင်း4တန်းများရှိတဲ့တွင်းနက်ကြီးတစ်ခုတည်ရှိနေပါတယ်။
ဒီလိုပါပဲ Andromeda Galaxy ရဲ့ဗဟိုမှာလည်းတွင်းနက်ကြီးတစ်ခုတည်ရှိနေပါတယ်။ယခုလိုမျိုး Galaxy တွေဝင်တိုင်းမိကြတဲ့ခါမှာတော့တွင်းနက်ကြီးတွေတစ်ခုနဲ့တစ်ခုဝင်တိုင်းမိတာတွေကမလွဲမသွေဖြစ်လာကြမှာပါ။ဥပမာအသစ်ဖွဲ့စည်းဖြစ်လာမဲ့ Milky Way Galaxy အတွင်းမှာတွင်းနက်တစ်ခုနဲ့တစ်ခုလှည့်ပတ်နေကြရှင်နှစ်ပေါင်း16ဘီလီယံမြအကြာမှာတော့တွင်းနက်ကြီးတစ်ခုအဖြစ်နဲ့ပေါင်းစည်းသွားကြမှာပဲဖြစ်ပါတယ်။အဲ့ဒီအခါ Galaxy ဘဟိုကတွင်းနက်ကြီးဟာများပြားလှတဲ့ Dragon နဲ့အတူမရှုံနိုင်လောက်အောင်ကြီးမားတဲ့အာကာသအချိန်ကွင်းညွှန်မှုကိုဖြစ်ပေါ်လာစေမှာပါရှင်။ပြီးတော့သူရဲ့ဆွဲငင်အားကလည်းပိုပြီးတော့ကြီးမားလာမယ်ဆိုတော့ကျမတို့အနေနဲ့မေးစရာတော့လို့ပဲမထင်ပါဘူးနော်။ဒါကြောင့် Galaxy အတွင်းမှာအလင်းရှိန်နေပါအလင်းနဲ့ရွှေလျားနေတဲ့တံငွေတွေက trillion degree အထိအပူချိန်ရှိမှဖြစ်ပြီးတော့ Galaxy အတွင်းကဒြဝတ္ထုတွေကိုတဖြည်းဖြည်းလောင်ကျွမ်းသွားစေမှာပါ။ဒီလိုနဲ့ပဲပေါင်းစည်းသွားတဲ့ Galaxy အသစ်တွေပုံမှန်ထက်ကိုတူတောင်းတဲ့တက်တန်းအတွင်းအသက်မဲ့သွားကြမှာပဲဖြစ်ပါတယ်နော်။ရုရှားသိပ္ပံအကယ်ဒမီကနက္ခတ္တဗေဒပညာရှင်တွေအဆိုအရ Galaxy နှစ်ခုတိုင်ပင်မှုကနေကျမတို့ Solar System ပေါ်ဆွဲငင်အားတက်ရောက်စေနိုင်တဲ့အခြေအနေတချို့ရှိနေနိုင်တယ်လို့လည်းဆိုပါတယ်။အဆိုပါတက်ရောက်မှုကကျမတို့မိခင်ကျဲရဲ့ပတ်လန်းတွေကိုဗယံမရာဖြစ်ပျက်စေပြီးတော့အလွန်မြင့်မာတဲ့အရှိန်နဲ့ Galaxy အပြင်ဘက်ကိုဆွဲထုတ်ပြနိုင်တာပဲဖြစ်ပါတယ်။အဲ့ဒီခါကျမတို့ညဘက်မြင်နေရတဲ့ကျဲကောင်းငင်ကြီးကတဖြည်းဖြည်းမှိမ့်မိန်သွားပြီးတော့အမောင်တို့ညကောင်းငင်ကြီးကအစားထိုးနေရရှုသွားခဲ့မှာပါကျမတို့လူသားတွေကတော့နေရဲ့တန်လိုက်ဆက်ကွင်းအကာအကွယ်တွေနဲ့ရှင်သန်နိုင်ပါသေးတယ်ဒါပေမဲ့လည်းနှစ်ပေါင်း4ဘီလီယံအတွင်းမှာ Galaxy နှစ်ခုပေါင်းစည်းသွားခဲ့မယ်ဆိုရင်တော့အဲ့ဒါကကျမတို့အတွက်အကြီးကခေါင်းကိုက်စရာကြီးကိစ္စမဟုတ်ပါဘူးနော်ဘာကြောင့်လဲဆိုတော့နှစ်ပေါင်း1ဘီလီယံနဲ့2ဘီလီယံအတွင်းမှာကျမတို့ရဲ့နေကအလုံးပို့ပြီးတော့အရွယ်စားပို့ပြီးကြီးမားလာမှကြောင့်ပဲဖြစ်ပါတယ်။အဲ့ဒီခါကျမတို့လူသားတွေရေကိုမမီခိုပဲဘလို့ရှင်သန်နေထိုင်မလဲဆိုတဲ့အဖြေကိုအကျိတ်နဲ့ဖြေရှင်းနေရမှာပါ။ဆိုလိုတာကတော့ကျမတို့လူသားမျိုးနွယ်တွေရဲ့အနာဂတ်ကအဲ့ဒီကာလအထိဘီလီယံနဲ့ချီပြီးမကြာနိုင်တာကြောင့် Galaxy ပေါင်းစည်းမှုကိုစိုးရိမ်စရာမလိုတော့ဘူးလို့လည်းထင်ပါတယ်။ဒါပေမဲ့လည်းလူသားတွေရဲ့သိပ္ပံနည်းပညာအဆင့်မြင့်သွားခဲ့ပြီးနှစ်ပေါင်း9ဘီလီယံအထိလူသားတွေရှိနေနိုင်မလားဆိုတာကိုတော့ဘယ်သူမှလည်းမပြောနိုင်ပါဘူးရှင်။ပြည်သူတို့ကရောဘယ်လိုမျိုးထင်မြင်ယူဆပါသလဲ။ထင်မြင်ချက်လေးကိုလည်းကွန်မန့်လေးမှာရှင်းပေးခဲ့ပါဦးနော်။